အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Bayern Munich တင်းရဲ့နာမည်ကျော်တိုက်စစ်မှု Robert Lewandowski ကဟိုတနေ့ကကစားခဲ့တဲ့ Borussia Dortmund နဲ့ပွဲမှာတကူသွင်းခဲ့လို့သူဟာ Bayern အတွက်ပွဲပေါင်း300မှာ259ဂိုးထိသွင်းယူနိုင်ခဲ့ပြီဖြစ်ပါတယ်Lewandowski ကအဲ့ပွဲမှာ3ဂိုးရခဲ့တာပါဒါပေမဲ့ကန်ဆိုးပြီးတော့ hat-trick မရဘဲနဲ့တကူပဲရခဲ့ပြီးကျန်တာတွေကပယ်ဖြတ်ခံခဲ့ရတာပါ Lewandowski အတွက်ဒီနေ့ရာသီအတွင်းမှာ German Bundesliga မှာ6ပွဲမှာ17ဂိုးသွင်းပြီးတော့ပြိုင်ပွဲရဲ့မှာ Champions League သွင်းဂိုး2ဂိုးအပါအဝင်13ဂိုးထိသွင်းထားတယ်ပြီးခဲ့တဲ့ရာသီမှာအကောင်းဆုံးခြေစွမ်းပြခဲ့တဲ့သူဟာလက်ရှိမှာတော့ Bayern Munich ရဲ့ top goal scorer ဖြစ်သလိုသူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ Borussia Dortmund နဲ့ရင်ဆိုင်တဲ့ပွဲမှာပဲသူ18ဂိုးထိသွင်းထားတယ်ဒီ feature မှာသူဟာအများဆုံးသွင်းထားသူဖြစ်ပြီးတော့ Borussia Dortmund မှာရှိတဲ့နှုန်းက Bayern ကိုတကူသွင်းခဲ့ပို့သူလည်းဖြစ်ပါတယ်လာလီဂါဘတ်မှာလည်း Messi ကလည်းဟိုတနေ့က Real Betis နဲ့ပွဲမှာဂိုးထပ်သွင်းနိုင်ခဲ့တယ် Messi အတွက်တော့အဲ့ဒီပွဲမှာသူ့ကိုအရန်ဖြစ်ထားခဲ့တာပါဒါပေမဲ့ပထမပိုင်းပြီးတဲ့အချိန်မှာ Messi ကိုလူစားလဲခဲ့ပြီးတော့အပြောင်းလဲလုပ်တဲ့အချိန်မှာသူဝင်လာပြီးတဲ့အချိန်မှာ Antoine Griezmann ကိုအစ်စ်ပေါ်ပြပေါင်ကြားဟပေးတဲ့ဖန်တီးမှုတစ်ခုပြုလုပ်ခဲ့တယ်သူကိုယ်တိုင် penalty တကူနဲ့နောက်ထပ် open play ကနေတကူသွင်းခဲ့တယ်ဒါဟာဒီနေ့ရာသီအတွင်းမှာ Messi အတွက် penalty မဟုတ်ပဲဂိုးသွင်းနိုင်တဲ့ပထမဆုံးဂိုးပါဒါပေမဲ့ဒီနေ့ရာသီအတွင်းဘာဆိုနာအသင်းအတွက်လာလီဂါမှာ3ဂိုးနဲ့ချန်ပီယံလိမှာ3ဂိုးပြိုင်ပွဲရဲ့မှာ6ဂိုးသွင်းထားသူပါမက်ဆီနေနဲ့သူ့ရဲ့ကစားမတန်တန်တခြားဘာဆိုနာအသင်းမှာစုစုပေါင်း640ထိရှိလာခဲ့ပါတယ်ဒါဟာကလပ်အသင်းတစ်သင်းထဲမှာဂိုးအများဆုံးသွင်းထားတဲ့မှတ်တမ်းအဖြစ်နမေဂျိုဘောလုံးသမားကြီးဖယ်လီတင်ထားတဲ့စံချိန်ကိုချိုးဖို့4ဂိုးပဲလိုတော့တာပါဖယ်လီကသူ့ရဲ့ကစားမဘဝတစ်လျှောက်လုံးကိုဘရာဇီးကလပ်ဆန်တိုအသင်းမှာမြုပ်နှံခဲ့ပြီးတော့643ဂိုးသွင်းခဲ့တာပါမက်ဆီနေနဲ့4ဂိုးသွင်းနိုင်ရင်ကလပ်အသင်းတစ်သင်းတည်းကနေပယ်လီရဲ့စံချိန်ကိုချိုးနိုင်တော့မှာပါတခါဘာစီလိုနာအသင်းရဲ့လူငယ်ကစားမလေးအန်ဆိုဖာဒီကဟိုတနေ့က injury ဖြစ်သွားတယ်အဲ့ပွဲမှာပထမပိုင်းပြီးမှကျွတ်သားဒဏ်ရာရသွားလို့ဘလောက်တိုင်းတာထိနားရမယ်ဆိုတာကိုကလပ်သင်းဘက်ကထုတ်ပြန်ကြေညာထားခြင်းမရှိပေမဲ့ပိန်လေဝေးစဉ်နဲ့ Nation League ပွဲစဉ်တွေကိုတော့လွဲချော်မယ်လို့ဆိုထားတယ်အန်ဆိုဖာဒီကိုပထမပိုင်းမှာလဲခဲ့ရပြီးတဲ့ခါမှာအန်ဆိုဖာဒီဒဏ်ရာရသွားတာကိုဘာဆိုနာဘက်ကဆက်ပြီးတော့ scan ဖတ်ပြီးတော့စစ်ဆေးမှုပြုလုပ်နေကြောင်းနဲ့မကြာမီချိန်တွင်းမှာဘလောက်တိုင်းတာထိနားရမယ်ဆိုတာကိုသူတို့ဘက်ကထုတ်ပြန်ကြေညာမယ်လို့ဆိုပါတယ် Real Madrid အသင်းရဲ့နောက်ခံလူ Sergio Ramos ကို David Beckham ကသူ့ရဲ့ကလပ် Miami Inter မှာလူချင်းနဲ့ဘက်ခန်ကိုယ်တိုင်က Sergio Ramos နဲ့အသင်းပေါ်ဖြစ်ခဲ့ပြီးတော့သူကိုယ်တိုင်သူ့ရဲ့ကလပ်အသင်းကိုခေါ်ခြင်းနဲ့ AS သတင်းစာရဲ့ဖော်ပြချက်အရ Real ကတော့ Sergio Ramos ကိုကလပ်အသင်းရဲ့ policy ကိုဖျက်ပြီးတော့2နှစ်သက်တမ်းတိုးဖို့လုပ်နေတဲ့ချိန် David Beckham ကမျှော်လင့်နေစေဖြစ်ပြီးတော့ Major League ကိုလာကန်ဖို့နဲ့သူ့ရဲ့ကလပ်မှာကန်ဖို့ထိသူကြိုးပမ်းနေတယ်လို့ဆိုပါတယ်နောက်တစ်ခုကတော့ Real Madrid ရဲ့လူငယ်တိုက်စစ်မှု Luka Jovic ပေါ့ Luka Jovic ကလက်ရှိမှာကလပ်အသင်းမှာကစားခွင့်မရဘဲရုန်းကန်နေရတာပါသူပါဝင်ကစားခွင့်ရတဲ့အချိန်တိုင်းမှာလဲ struggle ဖြစ်နေတဲ့သူကို Real ကထုတ်တော်မယ် Jovic ကိုအပိသက်ဝယ်ယူမဲ့အသင်းတွေကိုလည်းရောင်းချဖို့အသင်းရှိနေပြီးတော့သူ့ရဲ့အပေါ်ကမ်းလှမ်းမှုတွေကိုလက်ခံစဉ်းစားသွားမယ်လို့ဆိုပါတယ်။ Bayern Munich အသင်းရဲ့နာမည်ကျော်နောက်ခံလူ David Alaba ပေါ့။ Alaba ကဟိုတနေ့က Borussia Dortmund ကိုနိုင်ခဲ့တဲ့ပွဲမှာသူဟာBundesliga မှာအမြန်ဆုံးပွဲနေရာနိုင်တဲ့သူဖြစ်မှတ်တမ်းဝင်ခဲ့တယ်။သူ့ရဲ့ကစားမဘဝ Bundesliga မှာ282ပွဲကန်ခဲ့ရမှာပွဲနေရာထိနိုင်ခဲ့တဲ့အတွက်သူဟာအမြန်ဆုံးစံချိန်တင်ခဲ့တဲ့ဒီနေရာမှာ Bayern Munich အသင်းရဲ့တာဝန်ရှိသူတွေအားလုံးကလည်း Alaba လိုကစားမမျိုးကိုဆုံးရှုံးရင်ကလပ်အသင်းအနေနဲ့ကြီးမားဆုံးအမှားဖြစ်လိမ့်မယ်လို့ဆိုထားပေမဲ့Bayern ကတော့သူ့ကို3ချိန်တီတီစာချုပ်သစ်ချုပ်ဆိုဖို့ကမ်းလှမ်းမှုကသူတောင်းဆိုတဲ့လောက်ခလာစာတစ်နှစ်ကိုယူရို30ပေးချေလိုခြင်းနဲ့မရှိတဲ့ကြောင်းနောက်ဆုံးမှာပြက်ပြယ်သွားခဲ့ရတာပါ။နောက်ဘာဆိုနာကရောင်းချမယ်ဆိုပြီးသတင်းထွက်နေသလိုဈေးကွက်တင်ထားတဲ့ Samuel Umtiti ကို Premier League ကလပ်တွေကလိုက်နေတယ်။အဲ့ဒီထဲမှာ Everton ပါတယ်။ Tottenham Hotspur အပါအဝင် Liverpool အသင်းတို့ကလည်းစိတ်ဝင်စားတယ်။တစ်ချိန်တည်းမှာပဲ Arsenal အသင်းကလည်းအရင်ကစိတ်ဝင်စားခဲ့ဘူးလို့ Manchester United ကလည်းစိတ်ဝင်စားတယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်။ Samuel Umtiti ဟာတကယ် quality player တယောက်ပါ။ဒါပေမဲ့ဒဏ်ရာပြဿနာတွေအချိန်ချင်းဖြစ်တဲ့အခါမှာသူ့ရဲ့ခြေသွမ်းပိုင်းကျဆင်းသွားပြီးတော့ယုံကြည်မှုမရှိတော့တဲ့အချိန်မှာဘာဆိုနာအနေနဲ့သူ့ကိုထုတ်ဖို့စီစဉ်လာတဲ့အထိဖြစ်လာတာပါနောက်တစ်ခုက United ရဲ့အဓိကကွင်းလယ်ကစားမတစ်ယောက်ဖြစ်တဲ့ဖောဖောဘာအနေနဲ့ကလပ်သင်းကသူ့ကိုတနစ်သက်တမ်းတိုးလိုက်တာကိုသူစိတ်ပြတ်နေတယ်။အဓိကပြဿနာက Manchester United အသင်းဘက်ကသူ့ကိုတနစ်ထပ်တိုးလို့ရတယ်ဆိုတဲ့သဘောတူညီမှုကိုသူ့ရဲ့စာချုပ်မှာထည့်သွင်းထားပြီးသားအဲ့သဘောတူနဲ့သက်တမ်းတိုးလိုက်တဲ့ဖောပါကိုရင်ကလာမယ့်နွေရာသီမှာသူ့စိတ်ကြိုက်ကလပ်သင်းတစ်ခုကိုသူပြောင်းရွှေ့ဖို့မျှော်လင့်ထားပေမဲ့တကယ်လို့ United အနေနဲ့အခုစာချုပ်ချုပ်လိုက်တဲ့အတွက်ကြောင့်2022ခုနှစ်ထိသူစာချုပ်သက်တမ်းကျန်သေးတယ်။အဲ့အတွက်ကြောင့်သူ့အနေနဲ့အသင်းပြောင်းရင်တော့မှပြောင်းရွှေ့ကြီးပေးနိုင်မှသူ့ကိုခေါ်နိုင်မှသူ့အနေနဲ့ CDA က Juventus တို့နောက် Paris Saint-Germain
တို့နဲ့ Real Madrid အသင်းတွေနဲ့သတင်းတွေထွက်နေတော့တဲ့ပေါ်ပါနေတဲ့သူ့ရဲ့စာချုပ်အတွက်ကိုသူစိတ်ပြတ်နေတယ်လို့ဆိုပါတယ်။နောက် Manchester United မှာ pressure တွေအများကြီးဖြစ်နေတဲ့ Solskjaer ကနီးပြတယောက်အနေနဲ့ဗာပြောလဲဆိုတော့သူ့အနေနဲ့ကွင်းထဲမှာleadership မရှိဘူးဆိုပြီးတော့ Ryan Giggs အပါအဝင်ကစားသမားတွေအားလုံးဝေဖန်နေတာကိုသူတုံ့ပြန်လိုက်တယ်အဓိက Bruno Fernandes ကကွင်းထဲမှာတကယ့်ကို leadership တယောက်အနေနဲ့အသင်းကိုအကောင်းဆုံးစွမ်းဆောင်ပေးနေသူဖြစ်ပါတယ်လို့သူပြောထားသလိုအသင်းကောင်းဆောင် Harry Maguire ရဲ့အရေးချင်းကိုလည်းလုံးဝတန်တရားရှိကြမလို့ဘူးဆိုပြီးတော့ Solskjaer ကပြန်လည်ပြောကြားခဲ့တာပါ Manchester United နဲ့ Everton နဲ့ပွဲမှာ VAR ဖြစ်ရတစ်ခုဖြစ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ကွင်းလင်တန်လူကြီးဖိုးထယ်နီနဲ့ VAR တန်လူကြီး Michael Oliver တို့ရဲ့ဆုံးဖြတ်ချက်ပေါ်ကိုဝေဖန်မှုတွေရှိနေတယ် Harry Maguire ပေါ်ကို Michael Keane နဲ့ Jordan Pickford တို့ကျူးလွန်ခဲ့တဲ့ဖြစ်ရမှာ VAR ပြန်ကြည့်တာတော့မှပြစ်ဒဏ်မချခဲ့တဲ့အကြောင်းနဲ့ Lucas Digne ကို offside ဖြစ်သွားတဲ့အချိန်မှာပြစ်ဒဏ်ကျူးလွန်လိုက်တဲ့ Harry Maguire ရဲ့ထပ်ခဲ့အပေါ်ကိုအဲ့နှစ်ခုကိုမေကွန်ထုတ်ထားတယ်တကယ်တော့ VAR ဘက်ကဒီဖြစ်ရနှစ်ခုလုံးကို Michael Oliver ကခက်မြန်မြန်ကြည့်ပြီးတော့ဆုံးဖြတ်ပြီးတော့ no လို့ပြောခဲ့တဲ့အပေါ်ပြည်သက်တွေကမကြည်နိုင်ခဲ့သလို Premier League တာဝန်ရှိသူတွေနောက် BT Sport နဲ့ Sky Sport ကဘလုံးပွဲသုံးသက်တဲ့ဒဏ်လူကြီးတွေအားလုံးကိုယ်တိုင်ကဝေဖန်ထားပြီးတော့ဒီဖြစ်ရမှာသူတို့အနေနဲ့အနည်းဆုံးတော့ပြန်ပြီးတော့ check တင်နေဆိုပြီးတော့ပြောထားပါတယ်နောက်တစ်ခုက Arsenal အသင်းရဲ့ကွင်းလင်ကစားမဟောင်းဖြစ်သလို West Ham ကနေထွက်ခွာလာပြီးဖြစ်တဲ့ Jack Wilshere ကတော့သူ့အနေနဲ့မြောက်လန်ဒန်ကလပ်ကနေထွက်ခွာခဲ့တာဟာနောင်တရခဲ့တယ်လို့ဆိုထားတယ်လက်ရှိမှာတော့ West Ham မှာပေါင်3သိန်းထိရပြီးတော့မှစာချုပ်ဖြတ်သိမ်းပြီးအသင်းလက်မှတ်ဖြစ်နေတဲ့သူက Major League ကလပ်အပါအဝင်ဥရောပထိပ်တန်းကလပ်တွေကိုပြောင်းဖို့ကြိုးစားနေတာပါဒါပေမဲ့ Jack Wilshere ရဲ့ injury ပြဿနာကြောင့်သူ့ကိုခေါ်ခြင်းတဲ့ကလပ်တွေကတော်တော်လေးကိုစဉ်းစားနေစေဖြစ်ပါတယ်။နောက် Chelsea အသင်းမှာကွင်းလေဖန်တီးရှင်တမဖြစ်တဲ့ Hakan Ziyech ကတော့ဟိုတနေ့က Sheffield နဲ့ပွဲမှာသူ့အနေနဲ့သူ့ရဲ့ခြေစွမ်းပေါ်ကိုကြည်နေမိကြောင်းအင်္ဂလန်မှာကစားရတာသူ့အနေနဲ့ comfortable ဖြစ်ကြောင်းနဲ့ဒီမှာပျော်ရွှင်နေပြီလို့ပြောထားတယ်။ဒါအပြင်ကစားပေါ်တွေဂိုးသွင်းနိုင်အောင်သူဖန်တီးပေးဖို့ကသူ့ရဲ့တာဝန်ဖြစ်ပြီးဒါဟိုလည်းသူကြီးနက်ကြီးသူလိုချင်တယ်ဆိုတဲ့အကြောင်းနဲ့ဖန်တီးမှုတွေကိုအများကြီးလိုချင်တယ်လို့ဆိုထားပါတယ်။ Hakan Ziyech ကကွင်းလေမှာခြေစွမ်းပြပြီးတော့ဖန်တီးမှု2ကြိမ်ပါဝင် chance create မှု5ကြိမ်တီပြုလုပ်ပေးခဲ့တာပါနောက်တစ်ခုက Manchester City ရဲ့တောင်ပန်ကစားမ Raheem Sterling ကအခုသူလက်ရှိမှာ Night နဲ့စာချုပ်ချုပ်ဆိုထားတာက2021မတိုင်မီမှာကုန်မယ်လက်ရှိနေထားရသူ့ရဲ့စာချုပ်တစ်အတွက်သူ့ရဲ့ personal ဘောလုံးကန်တဲ့ဖက်နှက်အတွက်ကိုနမဲကျော်ဘောလုံးသမားတွေဆိုရင်အခု Night တို့ Adidas ဆို Puma တို့က sponsor ပေးပြီးတော့သူတို့ရဲ့ဖက်နှက်တွေကိုပေးပြီးဝစ်ခိုင်းပြီးတော့ sponsor ချုပ်တဲ့ထက်မှာ Raheem Sterling က Night နဲ့စာချုပ်တက်တန်းကုန်တော့မယ်သူ့အနေနဲ့ Puma တို့ Adidas တို့ကသူ့ကိုကားလန့်မှုကိုသူ့အနေနဲ့စဉ်းစားထားကြောင်းနဲ့2021ကျမှသာသူ့အနေနဲ့ဆုံးဖြတ်သွားမယ်လို့ဆိုထားတယ်လက်ရှိနေထားရ Adidas နဲ့ Puma ကသူ့ကိုတစ်နှစ်ကို10 သန်းထိပေးပြီးတော့ contract စာချုပ်ချုပ်ဆိုဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ် Manchester City အနေနဲ့အနာဂတ်မှာ Sergio Aguero ရဲ့နေရာမှာတိုက်စစ်မှုတယောက်ကိုခေါ်သွားဖို့ပြင်ဆင်နေပြီလို့ဆိုထားတယ် Aguero ကလက်ရှိနေထားရဒဏ်ရာပြဿနာတွေအကြိမ်ကြိမ်ဖြစ်နေတဲ့အကြောင်း Sergio Aguero ရဲ့နေရာမှာအစားထိုးနိုင်မဲ့တိုက်စစ်မှုကို City ဘက်ကစောင့်ရသည့်ဈေးကွက်မှာတင်ရှာဖွေနေတဲ့ဒဏ်ရာပြဿနာတွေများနေပြီးတော့ Manchester City မှာ fit မဖြစ်နိုင်တဲ့သူ့ရဲ့နေရာမှာအစားထိုးဖို့ Benfica ရဲ့လူငယ်ကစားမလေး Nunes အပါအဝင် Lautaro Martinez နဲ့ Borussia Dortmund ရဲ့ Haaland တို့3ဦးကို Man City ဘက်ကပြစ်မှတ်ထားနေတယ်ဆိုပြီးဖော်ပြထားတာပါ။ဒါက Tottenham Hotspur အသင်းကလည်းလာမယ့်ရာသီမှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့ Bayern Munich ရဲ့နောက်ခံလူ Jerome Boateng ကိုခေါ်ခြင်းနဲ့စပါအသင်းနေနဲ့ခံစားမှုတယောက်ကိုသူတို့လိုချင်တဲ့အတွေ့အကြုံရှိတဲ့ခံစားမှုတယောက်ကိုစောင့်ကြည့်တဲ့အခါမှာ Boateng ဟာ Bayern Munich နဲ့အောင်မြင်မှုတွေများစွာရခဲ့သလိုကမ္ဘာဖလားလည်းရထားမှုတဲ့သူဒီလိုအတွေ့အကြုံရှိတဲ့သူကို Jose Mourinho ကလိုချင်တော့လာမယ့်ရာသီအကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့သူ့ကိုခေါ်ယူနိုင်ဖို့ကိုကြိုးပမ်းနေလို့ဆိုပါတယ်။နမေကျော်အာဆင်နယ်တင်းရဲ့နီးပြဟောင်းဆရာကြီးအာဆင်ဗီကတော့ကလပ်သင်းနေနဲ့ခန်းနာဆိုးကိုယာရုကအလုတ်ထုတ်လိုက်တာဟာအမတန်ကိုစိတ်ပြက်စရာကောင်းပြီးတော့လုံးဝကိုတရားမျှတမှုမရှိဘူးလို့ပြောလိုက်တယ်ကိုဗစ်ကြောင့် financial hit ဖြစ်လို့ဝန်ထမ်း55ယောက်ကိုထုတ်ပယ်ခဲ့တာကိုသူလက်ခံကောင်းလက်ခံနိုင်ပေမဲ့ခန်းနာဆိုးလူဝန်ထမ်းမျိုး mascot တယောက်ကိုထုတ်တာကတော့လုံးဝကိုဒီမှားယွင်းတဲ့လုပ်ရဖြစ်ပြီးတရားမျှတမှုမရှိဘူးဆိုပြီးတော့အဲ့ situation ကိုသူဝေဖန်ခဲ့တယ်။နောက် Arsenal သင်းကနေ Oxlade Chamberlain ကို2019ခုနှစ်မှာအာဆနယ်က45တန်းနဲ့ရောင်းလိုက်တဲ့အချိန်မှာချိန်မလင်းကိုရောင်းဖို့ဆုံးဖြတ်ခဲ့တဲ့အထူးအချက်ကဒဏ်ရာပြဿနာတွေခဏခဏရပြီးတော့ fit မဖြစ်တဲ့အချက်ကြောင့်လို့သူပြောထားတယ်အဲ့အချိန်မှာချိန်မလင်းကိုယ်တိုင်ကလည်းစာချုပ်တန်းကုန်ဆုံးတော့မယ့်အချိန်တစ်နှစ်ပဲကျန်တဲ့အချိန်မှာအာဆနယ်အသင်းကသူ့ကိုမစွန်စားဘဲနဲ့ရောင်းချလိုက်တာပါဆိုတော့လီဗာပူးအသင်းကသူ့ကိုပရီးမီယာလိချန်ပီယံဆုဖလားရတာရဲ့တစ်ဖက်ကချန်ပီယံလိရတဲ့အကြောင်းအပိုစုချင်းငွေတွေအာဆနယ်က4တန်းကျော်တစ်ခါ3တန်းကျော်တစ်ခါရထားတယ်ချိန်မလင်းနေနဲ့အာဆနယ်မှာပူချီစွမ်းပြနိုင်မဲ့အနေထားကနေ600ဒီမှာသူပွဲပေါင်း198
ပွဲပဲကစားပြီးတော့သွင်းကို20ပဲသွင်းခဲ့တယ်ဒီကကြန့်ခိုင်မှုအခြေအနေနဲ့ဒဏ်ရာပြဿနာဖြစ်နေတာကသူတို့ဘက်ကရောင်းချဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုထားတယ်လက်ရှိမှာလည်းချိန်မလင်းဟာလီဗာပူးအသင်းမှာလည်း struggle ဖြစ်နေလို့ပါဝင်ကစားခွင့်ရတဲ့ပွဲတိုင်းမှာခြေစွမ်းပြပေမဲ့သူ့ရဲ့ injury တွေကသူ့ရဲ့ကစားမဘဝကိုနှောင့်နှေးစေတဲ့အချက်ပါဒီ Atletico Madrid အသင်းရဲ့နီးပြဒီကိုစီမီယိုနီကဒီနေ့ရာဒီမှာသူတို့အသင်းအနေနဲ့လာလီဂါချန်ပီယံဆုဖလားကို target ထားနေလို့ပြောထားတယ်အဓိကတိုက်စစ်ပိုင်းမှာ João Felix နဲ့ Luis Suarez ရဲ့အတွဲဟာလာလီဂါချန်ပီယံဆုဖလားကို2014ခုနှစ်နောက်ပိုင်းပထမဆုံးကြိမ်ရဖို့ပြစ်မှတ်ထားနေတယ်ဒီကစားမနှစ်ယောက်ရဲ့တိုက်စစ်ပိုင်းဟာသူတို့အတွက်အရန်အရေးပါပြီးတော့ဒီရာဒီမှာအောင်မြင်မှုတွေရရှိဖို့အတွက်ပြစ်မှတ်ထားနေဆိုပြီးတော့ဒီဂိုစီမီယိုနီကဆိုခဲ့တာပါနောက်တစ်ခုကတော့ American လက်ဝဲစင်အမျိုးသမီးအသင်းရဲ့နာမည်ကျော် Superstar တိုက်စစ်မှု Alex Morgan ကတော့ Tottenham Hotspur နဲ့ WSL ပွဲမှာပထမဆုံးအကြိမ်debut ကစားခဲ့ပြီးရခဲ့ပါပြီ။သူကစက်တင်ဘာထဲက Alex Morgan က Spa ကိုရောက်လာခဲ့တာပါ။ injury ပြဿနာတွေဖြစ်ပြီးတော့သူမကစားရသေးဘူး။သူသဖြင့်ဒုတိယရထားတဲ့အချိန်မှာပြန်မကစားဘဲနဲ့စောင့်နေကဟိုတနေ့က Reading နဲ့ကစားခဲ့တဲ့ပွဲမှာ Alex Morgan တယောက်သူ့ရဲ့ debut ပွဲကိုစကစားခဲ့တာပါ။ဆိုတော့ Alex Morgan ကပြီးခဲ့တဲ့တစ်နှစ်တုန်းကကလေးမွေးပြီးတဲ့အခါမှာဘောလုံးလောကကိုသူနားပြီးတော့မှ2020ခုနှစ် April ကျမှဘောလုံးပြန်ကန်တယ်။အခုတော့ပထမဆုံးတစ်နှစ်ကျော်အတွင်းမှာပထမဆုံးပွဲကိုစပြီးတော့ Reading နဲ့ပွဲမှာဝင်ကစားခဲ့တာပါ။ Tottenham Hotspur ရဲ့အသင်းပေါ်တွေတော်တော်များများကတော့ Alex Morgan လို့ထိပ်တန်းအဆင့်ရှိတဲ့ကမ္ဘာဖလားရခဲ့မှုတဲ့ Superstar တယောက်ကို Spa အသင်းမှာရေရှည်ဆက်ရှိခြင်းကြောင့်နဲ့ဒီအသင်းမှာပဲဆက်ရှိခြင်းနဲ့ဆိုပြီးတော့အားလုံးကတောင်းဆိုမှုတွေပြုလုပ်ထားပါတယ်။လက်ရှိမှာတော့ American မှာကသူတို့ရဲ့ league ပြိုင်ပွဲတွေရပ်နားထားတဲ့အချိန်သူတို့ကစားမတွေ fit ဖြစ်ဖို့အတွက်ဥရောပကိုတော်တော်များများလာကစားကြတယ်။ဒီ Manchester United မှာလည်း American ကစားမတွေရှိလို့အများကြီးလာကစားတဲ့ထဲမှာ Alex Morgan လည်းတယောက်ပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။အခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှင်တော့UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ